အရှိ46ပေကျော်လုံးပတ်ပေ20ခန်းရှိတဲ့ဝေလ9မှတကောင်ဟာတေဆုံးပြီးတနင်္သာရီတိုင်းဒေသကြီးဘုတ်ပြင်းမြို့နယ်အတွင်းမှာရှိတဲ့လန်ပြည့်ကျုံအနောက်ဘက်လာချန်းအော်ကျုံမှာတောင့်တနေမှုကိုဇန်နဝါရီလ3ရက်နေ့ကတွေ့ရှိခဲ့တယ်လို့သိရပါတယ်။ဝေလ9မှတေဆုံးကတောင့်တနေမှုကိုလန်ပြည့်ကျုံတည်တော်ဌာနမှာတာဝန်ထမ်းဆောင်နေသူတို့ကတွေ့ရှိခဲ့တာဖြစ်ပါတယ်။အဆိုပါ9ဟာကြီးလွန်းလာကြောင်းတည်ယူဖို့အတွက်ငါးဖန်ပိုက်တွေနဲ့ပတ်ပြီးလှေနဲ့ဆွဲကလာချန်းအော်ကျုံနဲ့အနီးဆုံးကျုံဖြစ်တဲ့ဝါကျုံမှာအယူချမယ်လို့ကော့ကောင်းခရိုင်ငါးလုပ်ငန်းဦးစီးဌာနကတာဝန်ရှိသူတို့ကပြောပါရယ်။ဝေလငါတွေ့ရှိတဲ့လာချန်းအော်ကျုံဟာဘုံပြင်းမြို့ကနေဆက်လီနဲ့၈နာရီခန့်မောင်းနေရပြီးလှိုင်းလေကြီးတာကြောင့်အဲ့ဒီကျုံကနေဆက်လီနဲ့၂နာရီခန့်မောင်းနေရတဲ့အနီးဆုံးဖြစ်တဲ့ဝါကျုံကိုတည်ဆောင်မှုစီစဉ်ရတာဖြစ်တယ်လို့သိရပါရယ်။ဝါကျုံကိုတည်ဆောင်မှုစီစဉ်လျက်ရှိပြီးသူတေသနာပြုလုပ်ဖို့အတွက်ဘေးတက်ကတော့တာဝန်ရှိသူတွေတွားရောက်နေတယ်လို့သိရပါဗျ။